ကွေးပြားချမ်းသာခြင်းဒီအများကြီးတွေရမှာကျွန်တော်တို့အားလုံးသဘောတူတာတစ်ခုရှိရဲ့အဲ့ဒါ Premier Coffee ပေါ့ Premier Coffee ရဲ့ပြည်ပြည့်စုံတဲ့အရာဒါကြောင့်မြန်မာလူကြိုက်အများဆုံး Coffee ဖြစ်ရည်တည်နေတာပါတို့ဒါနေတို့မြန်မာပြည်မြန်မာတို့ရဲ့ Premier Coffee ဒီပွဲလေးကတော့ Aroma ရဲ့ရှစ်ကြိမ်မြောက်ကျင်းပပြုလုပ်တဲ့ Fashion Show ပဲဖြစ်ပါတယ်နှစ်စဉ်နှစ်တိုင်းလဲကျွန်တော် Aroma ကခန်းနာဆန်းပြတဲ့တင်ဆက်မှုတွေနဲ့နှစ်တိုင်းကျင်းပခဲ့တာပါတစ်နှစ်မှာတစ်လမှာတစ်ရက်ပဲကျင်းပတဲ့ Aroma ရဲ့ကြီးကြပ်ခန်းနာ Fashion Show ပဲရတော့အခုလာမယ်August 4ရက်နေ့မှာကျင်းပပြုလုပ်တော့မှာဖြစ်ပါတယ် Aroma ရဲ့ promotion ပွဲအနေနဲ့ကတော့ August 3ရက်နေ့ရော4ရက်နေ့ရော2ရက်စလုံးမှာလာရောက်ဝယ်ယူအားပေးမယ်မင်္ဂလာဆောင်တွဲတွေအတွက်ဆိုလို့ရှိရင်လည်းသုံးထပ်ခွဲ promotion တွေကျွန်တော်ရောင်းချပေးသွားမှာပါငွေကျပ်5သိန်းအထိလက်ဖွဲ့ပေးမယ် promotion ရဲ့ပြီးတော့ဝယ်ယူအားပေးရဲ့ package ပေါ်မူတည်ပြီးရော40ရာခိုင်နှုန်းအထိ discount ချပေးမယ်အစီအစဉ်တွေရဲ့ပြီးတော့ cancel မဲ့နိုင်စရာမလိုပဲနဲ့တန်ဖိုးကြီးစုမဲတွေများစွာကိုကျွန်တော်နဲ့ပူးပေါင်းထားတဲ့ POG မြန်မာစင်ဆိုင်တို့ဒီအခြားသောဒီစိတ်နှမြငွေရာပရိဘောကတွေပြီးတော့ the clinic ဒီနိုဘို aesthetic center UUK product တွေရဲ့အများကြီးပါပဲဒီပွဲကြီးထဲမှာပါဝင်ကူညီအားပြည့်ထားပေးပါရယ်ကန္တမ grand ball တော့မှာလည်းမင်္ဂလာဆောင်ခြင်းမဲ့ဇနီးမောင်နှံတွေအတွက်ကျွန်တော်တို့ဘက်ကနေပြီးအထူးတက်တာတဲ့ discount တွေနဲ့လည်းဖန်တီးပေးထားတဲ့ promotion တွေကိုရယူဖို့အတွက်ကျွန်တော်တို့ကျင်းပပြုလုပ်တဲ့ promotion ပွဲတော်ဖြစ်တဲ့ August 3ရက်နေ့နဲ့4ရက်နေ့မှာကန္တမ ball ကိုလာရောက်ဖို့အတွက်ဖိတ်ခေါ်ချင်ပါတယ် fashion show ပွဲရတော့ August 4ရက်နေ့မှာဆိုရင်မြန်မာနိုင်ငံနာမည်ကျော်လူပညာရှင်အယောက်ပေါင်း200ကျော်နဲ့ကျင်းပမယ် fashion show ပွဲဖြစ်ပါရယ်ခင်ဗျာဒီနှစ်မှာ Aroma ကတီထွင်စမ်းတက်လိုက်တဲ့မင်္ဂလာtrend တစ်ခုပါဆိုလို့ရှိရင်เนาะပပဝတီထိုင်မသိန်းဆိုတဲ့မင်္ဂလာဝတ်စုံလေးကိုကျွန်တော်ဖန်တီးပေးထားပါတယ်မြန်မာပြည်ရဲ့ဒီထိုင်မသိန်းလောကမှာဘယ်တုန်းကမှမရှိဘူးသေးတဲ့ထိုင်မသိန်းဝတ်တော့ဝတ်စုံအသစ်ဆန်လေးပါဒီဝတ်စုံကိုတီထွင်တဲ့အခါမှာကျွန်တော်အစောပိုင်းမှာအရန်ခက်ခဲပါတယ်အဲတီထွင်မှုတွေလုပ်တဲ့အခါမှာအချိန်3လကျော်လောက်ထိယူပြီးတော့ပေါ့เนาะခက်ဖန်တီးခဲ့ရပါတယ်ဒီပပဝတီထိုင်မသိန်းလေးဒီဝတ်စင်တဲ့သတို့သမီးရဲ့အတွက်တကယ်ပဲမင်္ဂလာရှိပြီးတော့သတို့သမီးတိုင်းနှစ်သက်အားရမဲ့ဝတ်စင်ကြမဲ့fashion ဖြစ်လာမယ်လို့ကျွန်တော်တို့ကယုံကြည်ပါတယ်ပြီးတော့ဒီနှစ်ထဲမှာဆိုလို့ရှိရင်လည်းမင်္ဂလာအယောင်ဖြစ်ကျွန်တော်တို့ချပြသွားမယ်ချိန်ညာသွားမယ်အယောင်လေးကတော့ silver white ဆိုတဲ့ color လေးပါ silver ဆိုတာကတော့ငွေရောင်တောက်ပမှုပေးဆိုတဲ့အရာပြီးတော့ white ဆိုတာကဖြူစင်မှုပေါ့နော်ဇနီးမောင်နှံရဲ့မင်္ဂလာချစ်ခီးလမ်းမှာသူတို့ရဲ့ဖြူစင်တဲ့အဖြူရောင်မြစ်တာတွေနဲ့ပေါင်းဆက်တဲ့မင်္ဂလာပွဲမှာထွန်းလင်းတောက်ပမှုတွေပေးစွမ်းနိုင်ဖို့အတွက်ရည်ရွယ်ပြီးတော့ကျွန်တော်တို့ဒီနှစ်မှာတော့ silver white ဆိုတဲ့မင်္ဂလာ color လေးတွေကိုအဓိကထားပြီးတော့ပြသသွားမှာဖြစ်ပါတယ်ပြီးတော့ဒီပွဲကြီးထဲမှာဆိုလို့ရှိရင်အခုပြောတဲ့ဒီ silver white ဆိုတဲ့ color trend လေးကိုကိုစားပြုပြီးတော့ကျွန်တော်တို့တွေတေးရေးဆရာထပ်မွားနေပြီးတော့ silver gear ဆိုတဲ့အဖြစ်အောင်သတို့သမီးတွေတချင်းလေးကိုရေးပေးထားပါတယ်အဲ့ချင်းဒီပွဲထဲမှာတင်ဆက်ပေးသွားမှာပါထို့အတူပဲကျွန်တော်နဲ့အတူတူညီမလေးရတနာမိုင်ပို့ချပြုခင်တို့ကနေပြီးတော့စုံတဲ့တချင်းလေးတိဆိုပေးသွားမှာပါစိန်လေးနဲ့မိုင်လေးတို့ရဲ့နာမည်ကြီးလူကြိုက်များတဲ့ရေပန်းစားတဲ့ရေမြေချားဆိုတဲ့တချင်းလေးလည်းတိဆိုပေးသွားမယ်ပြီးတော့ပို့ချပြုခင်တဲ့ကျွန်တော်ရဲ့တချင်းအစ်စ်လေးဖြစ်တဲ့ UR Mind Live ဆိုတဲ့တချင်းလေးကိုလည်းဒီပွဲထဲမှာပဲကျွန်တော် live show ပုံစံလေးရိုက်ပြီးတော့ဒီပွဲပြီးရဲ့ခါမှာပဲပေါ့နော် online ပေါ်နေပြီးတော့ live တချင်းလေးပေါ့တင်ဆက်ပေးသွားမယ်အစီအစဉ်ရှိပါတယ်ချင်းနေအားလုံးကတော့ထပ်မွန်တဲ့တချင်းလေးပါပဲထပ်မွန်တဲ့ရန်နာမိုင်တို့ကနေပြီးတော့လည်းရိုးလေးဆိုတဲ့တချင်းလေးလည်းဒီပွဲထဲမှာတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့ပွဲလေးအကြောင်း Aroma ပွဲလေးပေါ့ဒီမှာ conference ဒီစာနယ်ဇင်းပွဲလေးပေါ့ကိုကြီးစိန်လေးတို့ကိုကြီးအောင်မြတ်သူတို့ဖိတ်ကြားချက်အရာဒီနေ့ဒီပွဲလေးကိုပေါ့နော်လာရောက်တက်ဖြစ်တာပါဒီထမသိန်းလေးတရောင်းရဲ့နောက်ပြီးတော့ဂါဝင်လေးရဲ့ဂါဝင်လေးတရောင်းရဲ့နောက်ပြီးတော့ရိုးလေးတပုတ်ဒီအချင်းဆုံးတွဲထပ်မုံနဲ့ဆိုရမယ်ကိုကြီးစိန်လေးနဲ့ရေမြေချားတချင်းလေးတပုတ်လဲဆိုဖို့ရှိပါတယ်။ဟော Aroma ပေါ့အောင်မြင်မှုထိဆုံးမှာအများနဲ့တည်ရှိပါစေ။အကိုတွေအားလုံးပေါ့နော်စူးစားကြရတယ်အရန်ကိုပေါ့နော်အရန်ကိုလည်းစူးစားကြရတယ်တကယ်ကိုစိတ်နှစ်ပြီးတော့ပေါ့နော်တစ်နှစ်တက်တစ်နှစ်မယိုးအောင်လို့ idea တွေအစ်တွေဖန်တီးပြီးတော့သူတို့ပွဲကိုပေါ့နော်အရင်နှစ်တွေထက်ပိုပြီးတစ်နှစ်တက်တစ်နှစ်ပိုမိုပြီးကောင်းမွန်လာအောင်ပေါ့နော်စူးစားလာတဲ့အတွက်ဒီအကိုတွေအားလုံးကိုလည်း congratulation ပါလို့ခွန်ယူပါတယ်လို့ဟုတ်ဒီနှစ်ကတော့ဟင်ပြာ3 round ပါဝင်ပြီးတော့ shop ဖြစ်မှဖြစ်ပါတယ်။အဲထမသိန်းတစ်စုံရယ်ပြီးရေသူမပုံစံကောင်းဝင်လေးတစ်စုံရယ်ပြီးတော့ခေါင်းဝင်ကကိုင်းတစ်စုံရယ်ပေါ့နော်အာမှတ်တော်မမီရောဟိုအနုပညာလုံးစလုပ်ကြရပဲနောက်73လောက်ကြရနေပြီးတော့အခုချိန်ထီကိုဟိုဇက်တိုက်လွတ်တွေပြီးတော့အလုပ်ဖြစ်တာပါရှင်အဓိကဟိုဒီအနုပညာလုံးဆိုတာပေါ့နော်ဘတ်စုံလုပ်နိုင်ရမယ်ဒါဆိုလဲဒါဒီ wedding dress တွေဟိုရှိုးကေ့စ်လုပ်တာပေါ့နော်အဲ့လိုမျိုး wedding dress တွေအကုန်လုံးတို့သမီးတွေကဟိုဟိုရဲ့ခနာဝေါ်မှာမြင်လိုက်ရင်တို့ခနာဝေါ်မှာလည်းဘယ်လိုမျိုးလှမလဲဆိုတော့တခါရင်စင်ပေါ်မှာမြန်မြန်ကြည့်လို့ရအောင်လုပ်ပေးရဲ့ show လေးပေါ့နော်တကယ်အရန်ကောင်းနေပြီးတော့ဟင်းလေးကတော့ဒါကတော့အလုပ်အရာလုပ်တာပေါ့နော်ဟင်းတို့အဲ့လို wedding dress မျိုးစုံကဝတ်နေရပဲကိုစိန်လင်းတော့တော့ဘယ်သူဘယ်လိုစီစဉ်တာလဲတော့မှတော့မသိဘူးပေါ့နော်ဒါပေမဲ့သူတို့ကတော့ကိုယ်နှစ်တိုင်းတော့အမြဲတမ်းသတိတရားအမြဲတမ်းဟိုခေါ်တယ်ပေါ့နော်အဲ့အတွက်လည်းကိုယ်လည်းရှောက်ဖြစ်သွားတာပေါ့နော်အဲကိုယ်အမြဲတမ်းသတိတရားရှိတဲ့အတွက်လည်းကိုစိန်လင်းတို့ကျေးဇူးတင်ပါတယ်ကိုစိန်လင်းတော့တော့လေသူတို့ကလေဟိုသူတို့ရဲ့ customer တွေပေါ့အရန်ဟိုစိတ်နာထားတဲ့ကိုကမြတ်သူတော်ဟိုနှစ်အောင်လုံးပေါ့နော်အဲ့အတွက်စိတ်နာထားတဲ့အတွက်ကြောင့်ပေါ့နော်ဟိုပို့ပြီးတော့လည်း
ပိုကောင်းတဲ့ဟာလေးတင်ဆက်ပေးသွားမယ်လို့ကျွန်တော်မျှော်လင့်ပါတယ်ခါဒီနေ့ကတော့ကိုရူရဲ့ဒါလေးရက်နေ့မှာလုပ်မဲ့ပွဲအတွက်ကိုစာနေစင်းပွဲပေါ့နော်စာနေစင်းပွဲကိုလည်းတက်ရင်းနေမြို့သူတို့ကိုဟိုအင်ကြီး fitting လဲတခါလေးလုပ်တာပေါ့နော်အဲ့ခါကျတော့ဟိုဒါမြို့သူကရောက်လာတာပါအကူရူနေ့ကလေးမြို့သူတကယ်ကျတော့ဒီနှစ်မှာမှတေချာခင်ပြီးတော့ပေါ့နော်ဒါပထမဆုံးအကူရူနေ့ဟိုရှောက်ဖြစ်တာပေါ့နော်အရင်တော့ဆိုရင်ကသူတို့တွေဘယ်လိုလုပ်တဲ့ပွဲတွေကအမြင်နဲ့နှစ်တိုင်းလဲဒါခက်ခဲနာနာနဲ့လုပ်တယ်ပြီးတော့ channel တွေကနေလည်းပြရတယ်ဆိုရင်ကိုရီးယားမင်းသားမင်းသမီးတွေလည်းအများကြီးပါတယ်ဆိုပြီးတော့စောင့်ဆောက်ကြည့်ရတာပေါ့အခုဒီနှစ်မှာတော့ကိုကိုရိုင်းလည်းပါဝင်ခွင့်ရတဲ့အတွက်ကြောင့်မလို့အရင်ဝင်သားပါတယ်ဒီမှာဆိုရင်လေးနေ့မှာဆိုရင်တော့မြို့သူက2 round ရှောက်ပေးရမယ်ဒီ time မသိန်းဝစ်စုံတစုံရဲ့ပြီးတော့နောက်တစ်ခုကတော့ evening ground ပါနော်အဲ2 round ရှောက်ပေးရမယ်လို့ပြောပါတယ်ဟုတ်မြို့သူတို့ကတော့ကန်ကောင်းတာပေါ့နော်ခဏခဏဝစ်ကြတယ်တသက်မှာခဏခဏဝစ်ရတယ်အဲ့လိုဖြစ်နေရပေါ့ကိုကိုရိုင်းကတော့ဒီလိုမျိုးဟိုဝစ်စုံဝစ်ရတဲ့အတွက်ကြောင့်မလို့ကျင်းတဲ့ပြီးတော့ကိုကမြန်မာဖြစ်တဲ့အတွက်ကြောင့်မလို့မြန်မာဝစ်စုံလေးကိုခန်းခန်းနာနာလေးနဲ့ဆန်းသစ်ပြီးတော့ဒီထွင်ထားတဲ့ဝစ်တွေကိုဝစ်ရတဲ့အတွက်ကြောင့်မလို့ဟိုပျော်တယ်ပြီးတော့ဒီဝစ်စုံလေးဆိုရင်မြို့သူအရင်ကြိုက်တာဘာလဲဆိုရင်အဖြူလေးဆိုပေမဲ့လည်းဟိုထထဲဝဝလေးဖြစ်နေပြီးတော့ဒီပဝါလေးဆိုရင်မြို့သူအမြဲပျော်ဒီမြို့သူဝစ်ဖူးနေကြကအမြဲပဝါလေးကဘေးကိုဝဲချရပဲတည်ဒါဆိုရင်သူအတောင်မန်လေးတွေနဲ့စီးလိုက်တာနဲ့ဘာမသိလက်ပြလေးလိုအဲ့လိုမျိုးဆိုလေဟိုသူတို့တေးသေးချာချာကိုပြင်ဆင်ထားတယ်တယောက်ချင်းစီတိုင်းတယောက်ချင်းစီမှာမတူညီတဲ့ဒီဇိုင်းနေနဲ့ပေါ့နော်တေးချာပြင်ဆင်ထားတယ်အဲ့လိုပြင်ဆင်ထားတဲ့ဝစ်တွေကိုဝစ်ပြီးတော့ကိုယ်တွေရှောက်ခွင့်ရခဲ့တဲ့အတွက်ကြောင့်မလို့မြို့သူတို့ကျေးဇူးတင်ပါတယ်